ခနန်းတွေဟာအသားတရှူးဆိုပြီးပြည့်နေတာကြောင့်လက်ဆက်ပြီးချုံမြိန်နဲ့အရသာရှိပါတယ်။သူတို့ဟာခနန်းစားမြောက်မြီးရှည်တွေရဲ့အကြိုက်ဆုံးပင်လယ်စာလေးဖြစ်ပါတယ်။ဒီမြောက်တွေဟာတရက်တည်းမှာတင်ခနန်းအကောင်40အထိစားနိုင်ကြတာပါ။ထိုင်းနိုင်ငံရဲ့အပူပိုင်းကျွန်းတစ်ကျွန်းရဲ့ကမ်းရိုးတန်းတစ်လျှောက်မှာတော့ရေကျချိန်ဆိုပင်လယ်စာရှာဖွေစားတောက်ရတာကိုသဘောကျတဲ့မြောက်တအုပ်ရှိနေပါတယ်။သူတို့ဟာပုံမှန်အားဖြင့်တစ်သီးဝလံတွေနဲ့တစ်ရွက်တွေကိုပဲစားလေးရှိပေမဲ့သမုဒ္ဒရာနဲ့နီးတဲ့အရက်မှာနေထိုင်ကြတာကြောင့်ပင်လယ်စာဟာလည်းသူတို့ရဲ့နေ့စဉ်အာဟာရအရင်းအမြစ်တစ်ခုဖြစ်လာခဲ့ပါတယ်။ပိုပြီးအာဟာရပြည့်ဝဖို့အတွက်သူတို့ဟာကမ်းခြေစီကိုသွားပြီးပင်လယ်စာတွေကိုဖမ်းဆီးလေးရှိကြပါတယ်။ကမ်းခြေမှာကျင်လည်ကျက်စားတဲ့အတွေ့အကြုံရှိအမဲလိုက်သမားတွေပြီးဒီမြောက်မြီးရှည်တွေဟာဒီရေတက်ကြအချိန်စရာကိုအရန်ကောင်းနားလည်ကြပါတယ်။ရေမကြခင်အချိန်တိုင်းမှာသူတို့ဟာစုဝေးပြီးကမ်းခြေစီကိုဥတီသွားကြပြီးတော့ပင်လယ်ရေပြန်ဆုပ်သွားမယ့်အချိန်ကိုစိတ်ရှည်လက်ရှည်စောင့်ဆိုင်ကြပါတယ်။ရေကျသွားတဲ့အခါကြောက်ဆောင်တွေပေါ်မှာခရူးကမာတွေနဲ့တခြားပင်လယ်စာတွေပေါ်လာပါတော့တယ်ဒီပင်လယ်တက်တော်အများစုမှာမာကျောတဲ့အခွန်တွေပါရှိကြပေမဲ့ဒီမြောက်တွေကတော့ဘလို့ကင်တွေရမလဲဆိုတာကောင်းကောင်းသိနေကြပါပြီသူတို့ဟာကြောက်ခဲတွေကိုကောက်ကင်ပြီးပင်လယ်ခရုခွန်တွေကိုရိုက်ခွဲဖို့အသုံးပြုကြပါတယ်ဒါဟာမျိုးဆက်တစ်ခုကနေတစ်ခုကိုလက်ဆင့်ကမ်းလာခဲ့တဲ့ရှင်သန်မှုဆိုင်ရာကျွမ်းကျင်မှုတစ်ခုဖြစ်ပေမဲ့မြောက်တိုင်းတော့ဒါကိုမတက်မြောက်ကြပါဘူးဥပမာဒီမြောက်ပေါက်စလေးလိုပေါ့တခြားမြောက်တွေကပင်လယ်ခရုတွေကိုခွဲဖို့ကြောက်ခဲကိုတုံးကြပေမဲ့သူကတော့ပင်လယ်ခရုကိုကောက်ကင်ပြီးကြောက်ခဲပေါ်ကိုလိုက်ထုနေပါတယ်ကြည့်ရတာသူဟာဒီအတက်ပညာကိုမတင်ယူရသေးတာထင်ရှားပါတယ်ကမ်းခြေမှာအသက်ရှင်တန်ဖို့ဆိုတာခွန်အားရှိုံတင်မကပဲနေမြန်ဖြစ်လက်ပြီးကျွမ်းကျင်တဲ့လက်အစုံလေးလိုအပ်ပါတယ်ရေကဇက်တိုက်ကျဆင်းလာတာနဲ့အမျှတခြားအရသာရှိတဲ့ပင်လယ်စာတစ်ခုလည်းပေါ်လာပါပြီဒီနေရာမှာကမာကောင်တွေအများကြီးရှိနေပြီးကောက်ရတာလည်းအရန်လွယ်ကူပါတယ်မြောက်တွေအနေနဲ့ခတ်တွတ်လေးအနေငယ်ထုလိုက်ုံနဲ့တင်အတွင်းထဲကနူးညံ့တဲ့ကမာသားကိုအလွယ်တကူစားသုံးနိုင်ပါတယ်ကမာသားဟာနူးညံ့လက်ဆက်ပြီးသူတို့ရဲ့ကုန်ခန်းသွားတဲ့အားအင်တွေကိုချက်ချင်းပြန်လဲဖြည့်တင်းပေးပါတယ်ရေတားအစည်းဆုံးအနေဆုံးချိန်ကိုရောက်တဲ့အခါမှာတော့ဒီနေ့ရဲ့အဓိကဟင်းလျာကြီးပေါ်လာပါပြီအဲ့ဒါကတော့ကနန်းမီလူကြီးတွေပဲဖြစ်ပါတယ်ကနန်းတွေဟာအမြင်အာရုံအရန်ကောင်းပြီးအလှုပ်ခတ်မြန်ဆန်တာကြောင့်ဖမ်းရတာမလွယ်ကူပါဘူးဒါပေမဲ့ဒီပါနဲ့တဲ့မြောက်တွေမှာတော့ဖြည့်ရှင်းနေရှိပြီးသားပါသူတို့ဟာလှိုင်းလုံးတွေကိုအကာအကွယ်ဖြစ်သုံးကြပြီးရေလိုင်းကကနန်းရဲ့မျက်လုံးကိုဖုံးကွယ်လိုက်တဲ့အချိန်မှာပဲချက်ချင်းဝင်ရောက်တိုက်ခိုက်ပါတော့တယ်ဒီအမဲလိုက်ကြီးကမရှုပ်ထွေးလာပါဘူးမျက်စိလင်ပြီးလက်တွဲဖို့ပဲလိုတာကြောင့်အောင်မြင်မှုနှုန်းကအရန်မြင့်မားပါတယ်ကနန်းကိုစားတဲ့နေရာမှာလည်းသူတို့မှာကိုယ်ပိုင်နည်းလမ်းရှိပါတယ်ပထမဆုံးကနန်းလက်မနဲ့ခြေထောက်တွေကိုဆွဲဖြုတ်တယ်ပြီးရင်တော့အခွန်ကိုကိုက်ခွဲပစ်ပါတယ်အဲ့ဒီနောက်မှာတော့အတွင်းထဲကနူးညံ့တဲ့ကနန်းသားနဲ့အစီနှစ်တွေကိုဖြည်းဖြည်းချင်းအရသာခံစားသုံးကြပါတယ်ကနန်းရဲ့အစိပ်ပိုင်းတော်တော်များများကိုစားပစ်ကြပေမဲ့ပင်လယ်ရေပြန်တက်လာတာကြောင့်ဒီပင်လယ်စာစပွဲတော်ကြီးဟာထာဝရတော့မတည်မြဲပါဘူးဒီနေ့အတွက်ပင်လယ်စာစပွဲတော်ကြီးပြီးဆုံးသွားခဲ့ရပြီဖြစ်လို့ဘိုင်းမဝသေးတဲ့မြောက်တွေကတော့နောက်တစ်ကြိမ်ရေပြန်ကျမယ့်အချိန်ကိုပဲစောင့်ဆိုင်းရတော့မှာဖြစ်ပါတယ်ခနန်းတွေဟာအသားတရှူးဆိုပြီးပြည့်နေတာကြောင့်လက်ဆက်ပြီးချုံမြိန်နဲ့အရသာရှိပါတယ်သူတို့ဟာခနန်းစားမြောက်မြီးရှည်တွေရဲ့အကြိုက်ဆုံးပင်လယ်စာလေးဖြစ်ပါတယ်ဒီမြောက်တွေဟာတရက်တည်းမှာတင်ခနန်းအကောင်40အထိစားနိုင်ကြတာပါထိုင်းနိုင်ငံရဲ့အပူပိုင်းကျွန်းတစ်ကျွန်းရဲ့ကမ်းရိုးတန်းတစ်လျှောက်မှာတော့ရေကျချိန်ဆိုပင်လယ်စာရှာဖွေစားတောက်ရတာကိုသဘောကျတဲ့မြောက်တအုပ်ရှိနေပါတယ်သူတို့ဟာပုံမှန်အားဖြင့်တစ်သီးဝလံတွေနဲ့တစ်ရွက်တွေကိုပဲစားလေးရှိပေမဲ့သမုဒ္ဒရာနဲ့နီးတဲ့အရက်မှာနေထိုင်ကြတာကြောင့်ပင်လယ်စာဟာလည်းသူတို့ရဲ့နေ့စဉ်အာဟာရအရင်းအမြစ်တစ်ခုဖြစ်လာခဲ့ပါတယ်ပိုပြီးအာဟာရပြည့်ဝဖို့အတွက်သူတို့ဟာကမ်းခြေစီကိုသွားပြီးပင်လယ်စာတွေကိုဖမ်းဆီးလေးရှိကြပါတယ်ကမ်းခြေမှာကျင်လည်ကျက်စားတဲ့အတွေ့အကြုံရှိအမဲလိုက်သမားတွေပြီးဒီမြောက်မြီးရှည်တွေဟာဒီရေတက်ကြအချိန်စရာကိုအရန်ကောင်းနားလည်ကြပါတယ်ရေမကြခင်အချိန်တိုင်းမှာသူတို့ဟာစုဝေးပြီးကမ်းခြေစီကိုဥတီသွားကြပြီးတော့ပင်လယ်ရေပြန်ဆုပ်သွားမယ့်အချိန်ကိုစိတ်ရှည်လက်ရှည်စောင့်ဆိုင်ကြပါတယ်ရေကျသွားတဲ့အခါကြောက်ဆောင်တွေပေါ်မှာခရူးကမာတွေနဲ့တခြားပင်လယ်စာတွေပေါ်လာပါတော့တယ်ဒီပင်လယ်တက်တော်အများစုမှာမာကျောတဲ့အခွန်တွေပါရှိကြပေမဲ့ဒီမြောက်တွေကတော့ဘလို့ကင်တွေရမလဲဆိုတာကောင်းကောင်းသိနေကြပါပြီသူတို့ဟာကြောက်ခဲတွေကိုကောက်ကင်ပြီးပင်လယ်ခရုခွန်တွေကိုရိုက်ခွဲဖို့အသုံးပြုကြပါတယ်ဒါဟာမျိုးဆက်